ยุทธันไลน์อะเด็งงากูบ่เนาะดีทุ่งล้วงยาเราไม่สุราเลยอ่ะจ้าเนี่ยเช่นเสียไอ้เราเสียตัวทุ่งล้วงยาไม่ปงสันลีเนี่ยเราอยากกันยาไม่เชนีลีเสียที่เราเจนลีเจนซงเปียบอยู่ว่าล่ะเสียโอเคเจ้าหน้าที่เราบ่เนาะกูยุทธันไลน์งาไลน์ยาไม่ตัวตัวรู้ว่าเช่นเนี่ยออปเปอเรเตอร์เนี่ยยามาไม่เข้ากูแล้วคอนเทนต์โปรไวเดอร์บ่เนาะคอนเทนต์โปรไวเดอร์เนี่ยยามาโอ้คอนเทนต์โปรไวเดอร์รูปีตาเลยไปเจ้าเลยปีตาเลยสุดที่เราก
တွေကလည်းတော်တော်လေးစိတ်သက်သာနေတဲ့အတွက်ကြောင့်ဒါအဆင်ပြေအောင်လို့ဆိုပြီးတော့ဒါတင့်လျော်တဲ့နာမည်တစ်ခုအောက်မှာဒါလွတ်ပိုင်ခွင့်ပေးလိုက်တယ်လို့ထင်ပါတယ်။ဒါပေမဲ့လွတ်တဲ့ကန်တွေကတော့ကိုယ်တိုင်ဟာတော့ကို channel ပေါ်မျိုးနဲ့လောက်ရမှာသို့တော့တရားဝင်နာမည်ကတော့ဟို content provider ပေါ့နော်ဒါအဲ့လိုပုံစံမျိုးနဲ့သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ရှင်အခုပေါ်တော့ကြားနေတာကဒီဂျေရုဆလမ်တက်ဆင်က3900ပေါ့နော်ပြီးတော့နှစ်စင်ကြီးကအမေရိကန်ဒေါ်လာ9400ဆိုတာဒီပြီးတော့လစင်ကြီးက3200ပေါ့နော်အဲ့လိုမျိုးပေးသွင်းရမယ်ဆိုတာဒီရှိနေတယ်ရှင်ဒါတွေကဟိုအခုမှလုံးမဲ့ရုပ်တန်လိုင်းအသစ်တွေအတွက်ဒါမျှတာတဲ့သဘောမျိုးရှိရဲ့လားဒီပေါ်မှာတော့ဒီငွေကြေးခန္ဓာအနေနဲ့ဥက္ကုတ်ဘယ်လိုမျိုးများမြင်လဲရှင်အဲဒီတခုတော့ရှိတာပေါ့နော်ဒီရုပ်မြင်တန်ကြားလုပ်ငန်းနဲ့ဒီပုံနှိပ်လုပ်ငန်းတွေတော့ကွာဟာချက်တွေကတော့တော်တော်လေးရှိပါတယ်။ဘာရုပ်မြင်သံကြားလုပ်ငန်းကတော့ဘာလဲဆိုတော့ infrastructure structure ပေါ့နော်။နံပါတ်1ကတော့ကျွန်တော်တို့ဒီအခြေခံအဆောက်အုံတွေရှိတယ်။နောက်ဂျိုရုတုံးရတဲ့ကိစ္စတွေရှိတယ်။ fiber တွေရတဲ့ကိစ္စတွေရှိတယ်။တကယ်တော့ဟိုမျက်မှတ်တပ်ပြောမယ်ဆိုရင်တော့ဒီရုပ်မြင်သံကြားလုပ်ငန်းတစ်ခုလုပ်ဖို့ကတော့ဟိုပတ်စံလေးနည်းနည်းလေးနဲ့လုပ်လို့တော့မရဘူး။လိုအပ်တဲ့တင်းတင်းလျောက်ပတ်တဲ့ရင်းနှီးမြှုပ်နှံမှုတစ်ခုချင်းမှဒီရုပ်တန်လုပ်ငန်းကိုတော့လုပ်လို့ရတယ်။ဒါပေမဲ့ခုနကပြောတဲ့ဒီတလသိန်းနေရာရှိမယ်ခုနပြောတဲ့ဟိုဒူရုကားစီတွေပါတယ်ရှိမယ်3900ပါစပြီးရှိတယ်ဒါပေမဲ့အဲ့ဓာတွေကတော့ဟိုတကယ်တမ်းပြည့်တဲ့ဆန်းဆိုရင်တော့ရုပ်တန်လုပ်ငန်းလုပ်ပဲ့လူတွေဘက်ကပြန်ကြည့်ရင်တော့သူကတော်တော်လေးခက်ရုံးကြရမယ်ငွေကြေးပမာဏဖြစ်နေတယ်လက်ရှိနေထားရပြောရင်တော့ဒီလိုမျိုးငွေကြေးပမာဏများတဲ့ဟာဆိုရင်တော့တော်ရုံတော်ရုံတော့ဖွဲ့စည်းလက်အောက်နေနဲ့နေကတော့ရင်းနှီးမြှုပ်နှံမှုကတော့နည်းနည်းခက်ခဲလိမ့်မယ်လို့ထင်တယ်ဒီသမရဦးသိန်းစိန်အစိုးရလက်ထက်တောင်းအားဆိုလို့ရှိရင်ဒီသတင်းစာတွေထုတ်ဝေခွင့်ပေးလိုက်တယ်အဲ့ဒီချိန်မှာသတင်းစာတွေတဲ့ကိုတိုးဝင်ပြီးတော့အများကြီးထုတ်ကြတယ်ဆရာနောက်ပိုင်းမှာဆရာတို့ကိုယ်တိုင်လည်းဒါလုတ်ခဲ့တယ်ဆရာအဲနောက်ပိုင်းမှာဆိုလို့ရှိရင်ဒီစီးပွားရေးအရာလည်းမအောင်မြင်ဘူးငွေကြေးကလည်းအဲ့လောက်ထိပြန်ပြီးတော့စီးစင်းတာမရှိဘူးဆိုတဲ့သဘောမှာရပ်တန့်သွားတယ်ဆရာအဲ့တော့ဟိုဖြစ်ခဲ့တာကလုတ်ဆိုပြီးတော့လုတ်လိုက်တယ်ရေရှည်ရက်တည်ဖို့ကြတော့ခက်ခဲတယ်ပေါ့နော်ဒီရုပ်တံပေါ်မှာဆိုရင်ရောအဲအဲ့ဒါဒီနေ့ပြောတင်တဲ့အချက်ကအဲ့ဒါလည်းအဓိကပါပါတယ်အဲ့တော့သတင်းစာတွေထုတ်ကြတယ်ဆရာတို့ကိုယ်တိုင်မင်းတွေသတင်းစာထုတ်ပါတယ်ဘာကြောင့်လဲဆိုတော့သတင်းစာပုဂ္ဂလိကသတင်းစာတစ်ခုကိုအိမ်မက်မက်ခဲ့ရတာနှစ်ပေါင်းများစွာကြာတယ်အဲ့ဒီအိမ်မက်ကတကယ်ဖြစ်လာတဲ့အခါလဲကြာလိုက်ကြကောလုံမယ်လုံမယ်အဲ့ဒီချိန်မှာဘာစိတ်ရှိတယ်လုံချင်ကန်ချင်နေစိတ်ပဲရှိတယ်ဒါပေမဲ့ဘာမရှိဘူးလဲအားနည်းချက်တွေအကုန်လုံးကအရေးကြီးဆုံးအချက်ဖြစ်တဲ့ဈေးကွက်သုတေသနပြုလုပ်နိုင်မှု market analysis မလုပ်နိုင်ခဲ့ဘူးနော်အဲ့ဒါအပါဝင်ပေါ့ဟိုပါခေါ်မလဲကောင်းမွန်တဲ့ခိုင်မာတဲ့စီးပွားရေးစီစဉ်ပြောရမှာတော့ business plan ပေါ့ business plan မရှိဘူးအဲဆိုတော့အခုယူတန်လန်ငါးလိုင်းတစ်ပြေးတော့မယ်နော်ပြေးတဲ့အခါမှာနည်းနည်းစိတ်ပူပါတယ်နည်းနည်းစိတ်ပူတယ်ဆိုတာကအကုန်လုံးကလည်းပြကြည့်တဲ့အခါမှာဘာကြောင့်လှုပ်ချင်နေအာယုတ်တန်လိုက်ဟိုလှုပ်ချင်နေတာကြာပြီးပြေးမလို့ပါမလို့တာအခုလှုပ်ခွင့်ရတဲ့ချိန်မှာလှုပ်မယ်လှုပ်ခွင့်ရတဲ့ချိန်မှာလှုပ်ချင်တဲ့စိတ်ဆန္ဒတွေပဲရှိတယ်။ဒါပေမဲ့အဲ့စိတ်ဆန္ဒတွေနဲ့ကတ်ရက်ပါလာမယ်လုပ်ငန်းတကူတကယ်အကောင့်တက်ပေါ်လာမယ်။တကယ်တိကျတဲ့ business plan ။ဘာပြောသလိုရုပ်တန်ဈေးကွက်ကဘယ်လောက်ရှိလဲဘယ်လောက်ကျယ်ပြန့်နေလဲ။ရုပ်တန်ကြော်ညာဈေးကွက်ကဘယ်လောက်ရှိတယ်။ကိုယ့်ရဲ့ viewership ကဘယ်လိုရှိနေတယ်လဲ။ကိုယ့်ရဲ့ content ကဘယ်လိုရှိနေတယ်လဲ။ကုန်ကျစရိတ်ကဘယ်လောက်ရှိနေတယ်လဲ။ရင်းနှီးမြှုပ်နှံမှုကဘယ်လောက်ရှိနေတယ်လဲ။အရေးမတော့ကြည့်မလဲ။နော်။နောက်တစ်ထပ်လာနေတဲ့ဥပဒေပေါ်လာပြီးထပ်လာနေတဲ့ဟာတွေကဟိုစိန်ခေါ်မှုတွေပါရှိနေတယ်စသဖြင့်ဒါတွေအကုန်လုံးကိုစနစ်တကျမတွက်ချက်ဖဲနဲ့လုံးမိရင်တော့ဟိုဆရာထင်တယ်တင်းသာခစ်ကအပြန်ဆက်လုံးရင်းနဲ့အခက်ခဲတွေတွေ့တယ်လို့တွေ့မှာဆရာနည်းနည်းစိတ်ပူပါတယ်ဒါပေမဲ့ဒီရုပ်တံလုပ်ငန်းကတကယ်သာလုံးမယ်ဆိုရင်သူအကျိုးအမြတ်အဲတခုနှစ်ခါလို့ပေါ့နော်စီးပွားရေးအောင်မြင်မယ်ဆိုလို့ရှိရင်လေသူအကျိုးအမြတ်တကယ်ရမယ်ဒီရုပ်တံလုပ်ငန်းဖြစ်တယ်အဲ့တော့ဒါဒီလေရုပ်တံရဲ့အကျိုးစီးပွားပေါ့နော်တကယ်လုံးတဲ့သူတွေရဲ့အကျိုးစီးပွားကိုကာကွယ်ဖို့အတွက်ဒီအစိုးရဘက်ကနေပြီးတော့အဲဥပဒေတွေနောက်လက်တွေ့မှာကောဘာတွေအစိုးရဘက်ကကူညီပံ့ပိုးပေးတဲ့လို့ထင်ပါလေရှင်အဲ့တော့ကြောင့်နိုင်ငံတော်ဘာရပါလို့ဆိုဥပဒေမှာဒီလက်ရှိလုပ်နေတဲ့ရုပ်တံလုပ်ငန်းတွေထပ်လာမဲ့လုပ်ငန်းတွေအကုန်လုံးရင်းနှီးမြှုပ်နှံမှုဟာဘယ်လိုခေါ်မလဲအမှတ်ခံချက်ပေးနိုင်တဲ့ဟာမျိုးเนาะအမှတ်ခံချက်ပေးနိုင်တဲ့ဟာမျိုးတော့ဒီဥပဒေတွေမှာပါတင်တယ်
solution nak aku dah lese buat apa? Aku ngalai ya lah ni. Di jauh dah ngalai, wenso wencha labi, no wencha labi, lungo ya labi, kau dah pernah ni lungo ya labi. Tapi turu baru baru apa kaje bimana? Elu ni ada change ma, hala jauh dah ubi popok dah ada kama. Adi ngalai ngah baru bungsan punya tua ya mana? Anu ma, ini ni jangan ma change ni biar miciau biro, lumba ni lumba biar miciau ni apa lah? Dah lama tu dengu, ini pun ada aja lah luli. Soro Eri lude itu le, kuna jual le. Yesi apa kerja pilih si main bo, no? Kalau si main bo soalan lo, dekat lebih lalu ni lude pun ada barang. Ubi Yesu ni lude. Eri si main bo lo, pilih ni, kagoh pilih ni lumayan malah. Okay, di sebelah bo no, di sebuah iya solution le. Si sebelah dua jangan responsari ni tua me, air lumayan. Lengan si ni baga solution le di wechat jari jodan lain ni kalau nyalah me. Tapi me, aku malu me jodan lain ni kalau jenah me cibi dah jodan lain ni ko, siapa yang muncar lo, akak kaya si ni lah siapa? Si ni ne? Kekasihan ni. Baca lah so, leh si yuda lain ni, ni bawa mian tu, siapa mah ni ayuh thale dulu, hala, oh, umah bisa lo, aku dah di, pukul dia dari tadi, cium dia memalih, siapa mah mian dia, no, belum mah tolong mian dia, tak kekasihan ni, dulu, ayah kekasihan di, fikir mian dia kekasihan aku, no, dekat usia ni jalan ini, no, awam jalan ini, jualan ini, bukan kekasihan barai. Oh, sebuah ada kuasa sih ya, no? Sebuah ada kuasa tuah. Udah ni nari tuah lah le. Kau kalai dia, udah ni ni kau macam sampai nanti kau macam mana pun udah ni ni kau macam tu le. Oh, jodoh nari lah le. Kau macam udah ni ni lo jamai dulu le. Hala misi malu, DBB lo, sabi lo jamai. Udah ni tu mah le. No tu mah le. Dah ni tuah lah aku apa jilo le. Dia apa jinjar ni le. Hala dia apa jinjar, dia apa jinjar le. Dah ni macam bepsi awal lo. Kau jodoh lah ni ni. Kali tapo unik kali ta. Di jodoh lah ye. Oh. Dulu ni lah, tu kau biar eh, ubi hidup ku, ada ku di sana baru ayah ni jiwa le. Alu kau, ada ku awam ini di sana macam mana? Di jodoh lah, guna biar eh siapa duri, belau benih ya, ura, kuan niya, tidak ku solat siapa macam mana? Okay, saya nak sun kulang macam Malaysia. Lepas ini ni mah di ni mah media kawan, no siapa aja awam ini jangan ku kaki ni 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 ba. Ado anaga mah ni mah media ku siapa itu ura ni ni belum yang ni orang tawat leh. Anaga mah media ni mah media lah cebian eh, jodoh media. Kurang berapa digital media, no, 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 punya media, sabi siapa le? Eh, pelajar macam mana? Nang ani orang ni robau, nang ni tu ni tu mah, punya media, kembali memang tuah lebih. Baca le sura, aku punya media tu rodi cari ni le. Baca le social media ni tel lah le, mobile ni punya ni tel lah le. Punya media tu kuah, teri lah terang, jangan terang. Huwi lah ni tuah luri, mesti naik. Tapi tuah luri le, tama mobile fungsi ni. Aichel ada kau mau mobile pun jual lah. Eh lo, now naga mah, puni media ni akan kena cari me. Eh puni media ni alah papi me tu, pelanai mood luar me. Eh ada jadi cua yudah me tuan le, cua digital me tuan le. Eh lo yudah media ni, kalau aku mah, pemilu me simpan dia dengan yudah media ni pemilu tu dia mula lala kau ne. Yudah media ni total lah me. Tuh do, yudah media total lah hune tu. Yudah media tu seingat mood pilihan ni ne, media ni media ni kuaro, guna pula online media. No, digital media, mobile, platform, atau media ni. Dari ya, itu tangguh, singkong pun.